Tiong nai ngam a nisin jeba ni jap sete takdo wing kwen sami bwe go corona virus chang tala sainga thaga yama inga ni mero sami bwe satin phisu khe jabi wingyao phisu re chang da chang du bang set tan ni ba shi bare tiong lo gaung gaung lo khore nya cha phisu ya re takdo wing kwen sami bwe ha myo man tha re takdo re tet ya bo chang da ri ne mi ba re twat a myae nan sait lo sha ya re sami bwe ta khu phit ba re corona virus ka yoga chang chang ri la bang mya soa phai khe ya lo chang da ri ha phi a ri le that pu la khe ya ba re ပြုတ် နိုင်ငံ တော်ဝန် စာမေး ပွဲ ကျင်းပ တဲ့ နေရာ ပေါင်း 9000 အထက် ရှိ ပြီး ចောင်းသားတွေ ကို စောင့် ကြည့် ဖို့ စာမေး ပွဲ ခန်းဆောင် တဲ့ အခြား ဝန်ထမ်း တန်း နီးပါး ရှိ တယ် လို့ နိုင်ငံ ပိုင် မီဒီယာ က ဖော်ပြ ခဲ့ ပါတယ် တာဝန် ရှိ သူ တွေ ဟာ ចောင်းသား တွေ စာမေး ပွဲ ခိုး ချ မှာ ဆို လို့ စောင့် ကြည့် ရုံ တင် မကပါ ပဲ ချောင်း ဆိုး တာ ဖျား နာ တာ ရှိ မရှိ ကို ပါ စောင့် ကြည့် ကြ ပါတယ် ပြုတ် နိုင်ငံ ထိပ် တန်း တက္ကသိုလ် တွေ ကို တက် ရောက် နိုင် ရေး အမှတ် များ ရ အောင် လုပ် ဖို့ ဟာ ចောင်းသား တွေ အတွက် တခု တည်း သော နီးလန်း ဖြစ် တာ ကြောင့် လူငယ် ចောင်းသား တွေ ပေါ် ဝင် ပြီး စေတဲ့ စာမေး ပွဲ လည်း ဖြစ် ပါတယ် ရောဂါ လက္ခဏာ ရှိ တဲ့ ចောင်းသား ကို လည်း ပိုသက် ဆေး ပြန် ထား တဲ့ တီးတန့် ခန်း ထဲ မှာ ဖြေ ကိုင်း မယ် လို့ စင်ဟွာ သတင်းဌာနက ထုတ်ပြန်ခဲ့တာပါ ចောင်းသားတွေ နဲ့ အခန်းဆောင်မဲ့ သူတွေ ဟာ စာမေးပွဲ မတိုင်ခင် 14 ရက် အတွင်း ကျန်းမာရေး အခြေအနေ စစ်ဆေး ခဲ့ရ ပါ သေးတယ် အန္တရာယ် များ တဲ့ နေရာ ဖြစ်သက်မှတ် ထား တဲ့ ဒေသက ចောင်းသားတွေ ကတော့ စာမေးပွဲ ဖြေဆိုစဉ် အတွင်း နှာခေါင်းစီး တွေ တက်ထားရ ပါတယ် ပြီးခဲ့တဲ့ လက ဘေကျင်းမှ ယောဂ ဖြစ်ပွားမှု အသစ် တွေ့ ရှိ ပြီး တဲ့ နောက် ယောဂ ဒုတိယ လိုင်း ရိုက်ခတ်မှာ ကို စိုးရင် ကြ ပေမဲ့ အာဏာပိုင် တွေ က မြို့ရဲ့ လူနေရပ်ကွက် ဒါဇင်ပေါင်း များစွာ ကို လော့ဒေါင်း ချမှတ်ခဲ့ ပြီး အခြေအနေ ကို ထိန်းသိမ်း နိုင်ခဲ့ ကြ ပါတယ်